بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين ربّي اشرح لي صدري ويسر لي امري وحلول عقده من لساني يفقه قولي اللهم امين اما بعد تكين ليزا يدي ادمي با ميا نيโก السلام عليكم ورحمه الله وبركاته الحمد لله رب العالمين وزا تنورو จโนโรจิจิเมเมโดมโด يا عالم กู ويميل มวยมิวซองชอเทนชูกุกเกโด الله တဘာဒီရောအလ်အီဘါဒတ်ကာဟုကုက္ကမှုခန်ထိုင်တော်မူရောရှင်ပြီးပြုံရောနာမအတော်များ၊ကုန်တကိုးတော်များနဲ့ပြည့်စုံတော်မူရောအလ္လာဟ်ရှင်မြတ်ကျွန်တော်တို့ဥစ္စာပထမချီးမွန်ထောပနာခြေစူးပြရှင်ကိုရုပ်ဆူပါတယ်အလ်ဟမ်ဒူလ illah အလ်ဟမ်ဒူလ illah ရ బ్బ ီလအာလမင်းရှင်မြတ်ဟာရှင်မြတ်ဘာကိနာရောဖြစ်ဒီနေ့ကျွန်တော်တို့ကိုပြန်လဲပြီးတော့ဆွန်တွေးခွင်ချီးမင်ပြအပ်ပြန်ပြီးအလ်ဟမ်ဒူလ illah ကျွန်တော်တို့ဆွန်တွေးခွင်ရရတဲ့ ဒီရချက်ဒီလဲရှင်မရဲ့မဟာက ிய ူနာရောဘူးညက်မှုကိုရဖို့ရအဲ့တော့ပဲကျွန်တော်တို့စုံတွေ့ခွင့်အဲရကြခြင်းဖြစ်တယ်အ ల్ ဟမ်ဒူလီလာဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်၄လမဲ့စာအုပ်ကတော့ခူလာစသွလ်ကာလာမီဖီအာရကန်အစ္စလာမ်အစ္စလာမ် ਦਾ န ায়ে မန္တန်ညာနေပတ်သက်တဲ့အတုံချုပ်အတိုချုပ်ဗောနော်အတိုချုပ် နဲ့တာရာကိုရှင်းလင်းချက်ရှင်းလင်းထားတဲ့အဆောက်အအုံပေါ့နော်အဲ့တော့ဒီနေ့ကျွန်တော်လေ့လာမယ့်အကြောင်းအရာကအဟမ်မီယတူလ်အကီဒတိအကီဒါယုံကြည်မှုရဲ့အရေးကြီးပုံအထူးသဖြင့်အဟမ်မီယတူလ်အကီဒတိလ်အစ္စလာမီယတိအစ္စလမ်တာဒနာယုံကြည်မှုရဲ့အရေးကြီးပုံနဲ့ပတ်သက်ပြီးကျွန်တော်တို့ဒီနေ့ဒီအဆောက်အအုံနေပြီးတော့ဆက်လက်ပြီးလေ့လာတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီနေ့ di ahammiyatul aqidati aqida yungimu ye ajeej bon ko male male la mi yin di saaw ko chanar lo ma chi mi lin al aqidatu aqida so abaati be le chanar lo na le taba paw bu ajeej de no aqida so ra ba le aqida ye de be a lo chanar lo myay tan cha ya de aqida aqida arbilu bo no al aqidatu so ra ga arbi za ga long phit de arbi wahharah phit de အဲဒီဒီဝါဟာရရဲ့သကကလုံးရဲ့အဓိပ္ပာယ်ဗါလဲအကီဒါကျွန်တော်တို अ अ ့ရှုထောင့်နှခုကန်ညီကြည့်မယ်နံပါတ်၁ကဖီလိုဂတိလ်အာရဘီယတိအာရဘီဘာသာစကားအာရဘီစာပေအရအကီဒတုတုံဟူအကီဒတုန်ကဘာဒီဘယ်လေအကီဒတုန်အာရဘီစာပေအကီဒအကီဒါရေးဗါလဲဆိုလို့ရှိရင် အာကီဒါဆိုတဲ့စကားလုံးကသူဟာကြိယာဖြစ်တဲ့အီယ်တာကဒါယတ်တိကီဒူအီတိကာဒန်အီတာကဒါဆိုတဲ့ကြိယာကနေပြ अ अ ီးတော့ဆင်းသက်လာတဲ့စကားလုံးဖြစ်တဲ့ပေါက်ပွားလာတဲ့စကားလုံးဖြစ်တယ်ပေါ့နော်အဲ့တော့ဒီအီယ်တာကဒါဆိုတဲ့စကားလုံးကအလ်အကဒူဆိုတဲ့စကားလုံးကနေပြီးတော့လဲယူပြီးတော့ခွဲထွက်လာတဲ့စကားလုံးပေါ့လေနော်အဲ့တော့အလ်အကဒူရဲ့အဓိပ္ပာယ်က الشد والربط بقوه عقد يديري တစုံနေရာကိုချက်ချက်ချီချင်းလို့ရိပေရနော်တစုံနေရာကိုချိုးဖြင့်ချက်ချက်အောင်ချီတာဗောနော်ချက်အောင်ချီတယ်အားဖြင့်ချီအောင်နေဗောအဲ့တော့တစုံနေရာကိုအားဖြင့်ချီအောင်ချင်းဆိုတဲ့အဓိပ္ပာယ်ကအက္ကဒုအကီဒါရိပေတာအာရဘီစာဘီအပိဒံအယအကီဒါရိပေရီချီ ချစ်ချစ်ချီချင်းပါနော်ဒါအကိဓာကရဘီဘတ်အစကရှူတောင်းကအသေးပဲအဲ့တော့အစ္စလာမ်ဒနာယယအစ်တိလာဟန်အစ္စလာမ်ဒနာယအကိဓာယဒီဘေကအသေးပဲမျိုးရှိတယ်တမျိုးကအမ်မွန်အမ်ဆိုလာကယုံကြည်မှုတိုင်းကိုလွမ်းချုံတယ်တမျိုးကဟောစ်တိတက်ယုံကြည်မှုအလုံးကိုလွမ်းချုံတာက မ anganese ယုံကြည်မှုလဲပါဝင်လဲမားတဲ့ယုံကြည်မှုလဲပါဝင်ယုံကြည်မှုပေါ့နာပိတာဆိုတာအဲတော့အလအကီဒဒုဆိုရကအီမာနဝယ်ယကိနုလ်ဂျာဇိမ်အယ်လဇီလာယတတာရကူအီလိုင်းရှက်ကုနာဒါမုအ်တာကီဒိဟိယုံကြည်မော်တာကီဒိဟိဝယ်ဒါမုအ်တာကီဒိဟိယုံကြည်တော့သူကဓိဟဟတန်တိယလုံးဝမရှိပဲသူ့ရဲ့နှလုံးသားထဲမှာသူကအရာတစ်ခုနဲ့ပတ်သက်ပြီးတော့ အတိပုတို့ကယုံကြည်တယ်ခံယူတယ်ဆိုတာကိုအကိတာယုံကြည်မှုလို့ခေါ်တယ်။အဲယုံကြည်မှုဒီယုံကြည်မှုအစ်တိလာဟန်ဆိုတာဒီပညာရေးအရာပေါ့နော်။အကိတာရဲ့အသေးပဲကလူတူတူတယောက်ဟာယုံကြည်တော့သူနှလုံးသားထဲမှာသူရဲ့စိတ်နှလုံးသားထဲမှာအရာတစ်ခုနဲ့ပတ်သက်ပြီးအကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးတော့လုံးဝအတိပုတို့ကခံယူတဲ့ယုံကြည်တာကိုအကိတာလို့ခေါ်တယ်ဗျ။ အဲ like ့တော့ဒါကအမ်အလုံလွမ်းချုံယုံကြည်မှုလွမ်းချုံတဲ့မန်ကန်တဲ့ယုံကြည်မှုလဲလွမ်းချုံသူတို့မာယုံတဲ့ယုံကြည်မှုလဲအလုံအကီဒါလို့ခေါ်တယ်အဲ့တော့အကီဒါမန်နရှိတယ်မားတယ်ရှိတယ်ဗောနောတို့တော့ခါစနောက်တစ်မျိုးကခါစတီဒံအဲ့ဒီတီဒံကဘာလဲဆိုလို့ရှိရင်အလအကီဒ atul အစ္စလာမီယာအစ္စလာမ်ယုံကြည်မှုအစ္စလာမ်အကီဒါအာအစ္စလာမ်အကီဒါအဲ့ဒါဒီနေ့ကျွန်တော်၄လာမဲ့အခြေပဲဖြစ်တယ်နော်ကျွန်တော်၄လာမဲ့ အရေးကြီးတဲ့အစ္စလာမ်ယုံကြည်မှုကဘာတွေလဲဆိုလို့ရှိရင်အလ္လာဟ်အရှင်မြတ်ဒီဖန်ဆင်းရှင်ဖြစ်တော်မူကြ။အလ္လာဟ်အရှင်မြတ်တပါတိတန်ခအူကိုယ်ကိုမှခံတဲ့တော်မူတော်ရှင်ဖြစ်ကြ။အလ္လာဟ်အရှင်မြတ်နာမည်တော်မြတ်အလ္လာဟ်အရှင်မြတ်ကိုးတော်ကိုရောကျွန်တော်တို့ရဲ့အာရကန်နူလ်အီမာနီ6 အီမန်ရဲ့မန္နန်ကြီး၆ရဲ့မလာအီကောင်းကင်နာမည်များယုံကြည်ခြင်းအလ္လာဟ်ရှမရဲ့ချမ်းကမ်းမြတ်ကိုယုံကြည်ခြင်းအလ္လာဟ်ရှမရဲ့ဆီလုတော်မူခဲတဲ့တမန်တော်မြတ်ကိုယုံကြည်ခြင်းနောက်တမန်လွန်တွေကိုယုံကြည်ခြင်းအလ္လာဟ်ရှမရဲ့တမန်တော်မူတော်အာဒ်အကောင့်ဆူမြတ်ကိုယုံကြည်ခြင်းအကွေရ်ယာမားနဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်မြတ်ထဲမှာမိန်ကြတော်မူထားတဲ့အကွေရ်ယာရဲ့အာလုံဟာရီတော်မှာမိန်ကြတော်မူထားတဲ့ဆင်ပြန်လာရှိတဲ့အကွေရ်ယာများအာလုံကိုယုံကြည်ခြင်းဥမမဂျဟန္နမ်နော် ဥယျံပုံနံငယ်ရဲ့မိသားကျွန်တော်မမြင်ဘူးဘူးတို့တော့ကုရအန်နဲ့ဟာဒီသ်တွေမှာပါရှိတယ်ကျွန်တော်တို့ယုံကြည်တယ်တွေးထတဲ့နေရာမရှိနှလုံးသားတွေမှာရှိအကြောင်းပြီးတော့ကျွန်တော်တို့အလ္လာဟ်ရှမဲဒါအလ္လာဟ်ရှမဲနဲ့ပတ်သက်တဲ့ဟူကူကူလောဘုန်းနောအလ္လာဟ်ရှမဲရဲ့တာဝန်ဝတ္တရားမြန်နဲ့ပတ်သက်ပြီးတော့ကုရအန်နဲ့ဟာဒီသ်တော်မှာလာရှိတဲ့အတိုင်းကျွန်တော်တို့ယုံကြည်ခြင်းပြီးတော့ကျွန်တော်တို့လက်တွေ့အလ္လာဟ်ရှမဲအမိန့်တော်များကိုလိုက်နာကျင့်သုံးတဲ့အခါမှာကောင်းရာကိုညွန်တယ်မကောင်းရာကိုတားမြစ်တယ်အလ္လာဟ်ရှမဲ အဲ့တော့တူအူတယောက်ကိုချစ်ခင်တဲ့ alojamiento အဲ့အတွက်တူအူတယောက်ကိုမုံတီးတဲ့ဒီ alojamiento အမင်းကိုပြန်တဲ့လူတွေ alojamiento တာနာအတွက်ယန်တူတွေကိုကျွန်တော်တို့မုံတီးစိတ်ထားတယ်ဒါတွေအားလုံးညီလာအခီတာယုံကြည်မှုပဲနော်ပြီးတော့ကျွန်တော်တို့ဆာဟာဘာတဝက္ကကြီးများကိုယုံချစ်ချင်းပညာရှင်များကိုချစ်ချင်းဒါတွေအားလုံးတို့ဒီအခီတာအစ္စလာမ်အလ်အခီဒတ်အစ္စလာမီယအစ္စလာမီယယုံကြည်မှုဆိုတဲ့ ချက်တည်းမှာပါဝင်နေအဲ့တော့ဒီအလ်အကီဒတ်ူလ်အစ္စလာမီယားအစ္စလမ်ယုံကြည်မှုဟာဆိုလို့ရှိရင်အလ္လာဟ်အရှင်မြတ်ကကုရ်အာန်ကျမ်းဝတ်ထဲမှာမိန့်ကြတော်မူထားတဲ့အရာအားလုံးများကိုယုံကြည်ခြင်းတခါတမန်တော်မြတ်ဆလ္လာလာဟူအာလัยဟိဝဆလ္လမ်ကအကွဲအရာများနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုဟာဒီသ်တော်ထဲမှာမိန့်ကြတော်မူထားတာများကိုအားလုံးကိုကျွန်တော်တို့ယုံကြည်ခြင်းဒါဒီအားလုံးဒီအကီဒါလို့ခေါ်အလ်အကီဒတ်ူလ်အစ္စလာမီယားပေါ့နော်အစ္စလမ်

hadid ro mallosh mein amain do pocha mu aya amain do mu thadi atain nalon na ne yongji bi nau sha ne yuso ga khana ko ne lain na cin dong cin ko al aqidatul islamiyya lo khole ro aqida islamiyja suraga chano ro ye twi kho twi kho ma u islam aqida islamiyya islamiy aqida suraga atwi kho ma u al aqidatul islamiyya islam yongji mu su di ma quran jan me te ma allosh mein amain jarum thade aya a lon ne တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ် aga ဟာဒီသ်သို့ဆွန်နာ rema အလ္လာဟ်ရှင်မြတ်အမိန့်တော်ရကျွန်တော်တို့ကိုမိန့်ကြားတော်မူခဲ့တဲ့အရာတွေအားလုံးကိုကျွန်တော်တို့ရဲ့နေလုံတဲ့ညီညွတ်ကြတဲ့နှုတ်ရှာနဲ့တည်ပြုတဲ့ဖတ်ယူတဲ့ခံနာကိုနဲ့ကုရ်အာန်နဲ့ဟာဒီသ်အမြားကိုလိုက်နာတဲ့ကုရ်အာန်နဲ့ဟာဒီသ်အမြားတာမိတ်ထားတာကိုရှောင်းကျင်တဲ့အလ်အကီဒါလ်အစ္စလာမီယားအစ္စလာမ်ယုံကြည်မှုလို့ခေါ်တယ်အဲ့တော့ဥပမာဖြင့် တိယာမဏိကိုယုံကြည်တယ်ဆိုလို့ရှိရင်တိယာမဏိမှာစိရင်းစစ်စစ်မှုရှိတယ်တည်ပြီးတော့ပြန်လဲပြီးတော့အလ္လာဟ်ရှင်ရဲ့တောရှိရောမောင်းမှာမတည့်ရပြီတော့စိရင်းစစ်စစ်ခံရမယ်ဆိုတော့ယုံကြည်တယ်ယုံကြည်တော့အလ္လာဟ်မရဲ့မိန့်တော်မိန့်ကြားတော်မူတာတွေကိုပြုလုပ်ရတော့ရှိမဲတာမိတ်တာတွေကိုရှောင်းခြင်းနဲ့ဒါအခဒီလားယုံကြည်မှုမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုယုံကြည်တယ်ဆိုလို့ရှိရင်တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ကိုမန်ကန်ဆိုချစ်ခင်တဲ့တမန်နမေအမိန်ကိုနာခံတယ်တမန်နမေရဲ့အမိန်တော်နဲ့စန့်ခြင်းပြီးတော့ဘယ်ယားမှမလုပ်ဘူးတမန်နမေရဲ့ တာဒနာကိုဖြန့်ရှိတယ်ဒါတမန်နမဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့ဒါအလ်အတီဒတ်အစ္စလာမီယာအစ္စလာမ်ယုံကြည်မှုလို့ခေါ်ပါတယ်အဲ့တော့အစ္စလာမ်ယုံကြည်မှုဆိုတာကလူတဦးတယောက်က၎င်းနားထမ်းထဲမှာကုရ်အာန်နဲ့ဟာဒီသော်ထဲမှာလာရှိတိတဲ့၎င်းနားထမ်းထဲမှာယုံကြည်ပြီးတော့လက်တွေ့နှုတ်ရှာနဲ့အဲ့ဒီအတိုင်းပြောဆိုတဲ့ခန္ဓာကိုယ်နဲ့အဲ့ဒီအတိုင်းကျင့်သုံးတယ်ဆိုတာအလ်အကီဒတ်အစ္စလာမီယာ อิสลามยอมรับหมู่လို့ခေါ်ပါတယ်ထို့ထွက်ကြောင်းကျွန်တော်တို ल ल ့ฮะဒီသ်တော်တစ်ပုဒ်မှာဘိုခော ल ल ်ဒီချန်တဲ့မှာฮะဒီသ်တော်နံပါတ်50နဲ့နှင့်မွ슬လင်ပြန်တော်မြတ်တဲ့မှာฮะဒီသ်တော်နံပါတ်1596မှာဒီကေလိုฮะဒီသ်တော်ရပုတ်တမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမကအမိန့်ကြားရမူထားတယ်ကောလနဗီယိုဆလ္လာလာဟူအလัยဟီဝဆလ္လာမ ala inna fil jasadi mudratan itha salahat uh salahal uh jasadu kullu uh, wa itha fasadat fasadal jasadu kullu uh ala wa hiya alqalb adin ummata ja re khana ko de ma ataa khae ta dong shi de re a kei yai edi ataa dong ga man gan ne chan ma de so lo shin khana ko tu ku lo um man gan chan ma de a kei yai edi ataa dong a na ma chan phit bi မမှန်ကန်လ <laughs> ို့ပြည့်စည်သွားပ <laughs> ြီဆိုလို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးကလည်းပြည့်စည်တယ်။အလာဝဟီယယ်ကလ်ဘူအဲ့ဒါနှလုံးသားပဲနှလုံးသားကျန်းမာတယ်မန်ကန်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပြောစကားတွေလေမန်ကန်မဲ့အတွေးခေါ်လေမန်ကန်မဲ့လောက်ရည်တွေလေမန်ကန်လိုက်မယ်အဲ့ဒီနှလုံးသားကပြည့်စည်ရုံပြီးတော့မမှန်ကန်တဲ့ယုံကြည်မှုတွေခံယူချက်တွေရှိနေမယ်ဆိုလို့ရှိရင်ပြောတဲ့စကားတွေလေမာယူမဲ့လောက်တဲ့လောက်ရည်တွေလေစိုးတွားတဲ့လောက်ရည်တွေဒါဖြစ်လိမ့်မယ် အဲ့ဒီနှလုံးသားအဓိကနှလုံးသားထဲမှာယုံကြည်တဲ့အရာကိုအဲ့ဒီနှလုံးသားကယုံကြည်မှုကနုတ်ရှာပေါ်မှာလာထင်ထက်ခန္ဓာကိုစိတ်ပိုင်းမှာလာထင်ထက်အဲ့ဒါကြောင့်မလို့ကျွန်တော်တို့ယုံကြည်မှုဒီအီမာနုကောလုံဘီလစ္ဆန်ဝအတီကာဒုံဘီလ်ကလဘဝအမလုံဘီလ်ဂျဝါရိဟ်အကီဒါယုံကြည်မှုအီမန်ဆိုတာကနှလုံးသားဖြင့်ယုံကြည်တယ်လာအီလာဟ်အီလလလ္လာဟ်မုဟမ္မဒူရာဆူလလ္လာဟ်

อีมานใช้งานจริงมุဆိုတာကမျောလင့်ချဲမျောလင့်ပြီးတော့မျောလင့်တာမဟုတ်ဘူးပြီးတော့အပြစ်မဲ့ဘုရားသခင်ဆင်ရင်တာမဟုတ်ဘူးอีมานဆိုတာကอีมานဆိုတာက၎င်းသားတည်းမှာအတီပွ့တဲ့အရာအတီပွ့တဲ့အရာကိုမန်ကန်เจ้าကိုယုံကြည်เจ้าကိုအမလလောက်ရက်ကခေါ်ကျူးတယ်၎င်းသားတည်းမှာဗာယုံကြည်တယ်အဲ့ဒီယုံကြည်တဲ့အချိန်ပြောတယ်လူဆိုတာကအဲ့ဒီယုံကြည်တဲ့အချိန်လောက်ကြတယ်ဒါအတိသာအဲ့တော့အလအကီဒတ်ူလ်အစ္စလာမီယာဆိုဒီမားအလာကျွန်တော်တို့ ဒီလွန်ချုံပြီးတော့ပြောမယ်ဆိုလို့ရှင်အလအကီဒသ်အစ္စလာမီယာအစ္စလာမီယံဂျီမှုဆိုဒီမာကုရ်အာန်ကျမ်းတော်မြတ်နဲ့ဟာဒီသ်တော်တွေမှမင်းကြတော်မူထားတဲ့အရာအားလုံးကို၎င်းနာနဲ့တွိဟတာနေရမရှိအတီးပြုယုံကြည်ပြီးနှုတ်ရှာနဲ့အတီးပြုပြောဆိုဖြန့်ဝေပြီးခန္ဓာကိုယ်နဲ့လိုက်နာကျင့်တောတာဒီ อิสลามယုံကြည်မှုလို့ခေါ်ပါတယ်အဲ့တော့ဒီอิสลามယုံကြည်မှုဟာဘလောက်ဒီအရေးကြီးအရေးပါတယ်လဲကျွန်တော်တို့တ ाने ပတ်သက်ပြီးတော့ရှင်းကြရအောင်ကျွန်တော်တို့ဒီခိုလာဆတ်တุลကရမ်ဖီအာရကန်အစ္စလာမ်ဆူရဆော်ဒေရနေပြီးတော့နော်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာများမှာကျွန်တော် <li> လာခဲ့တဲ့ဒီအာရကန်အီမာန်6အီမာန်ယုံကြည်ယုံအီမန်ယုံကြည်မှုရဲ့မဏ္ဍိုင်6ခုကျွန်တော် <li> လာခဲ့ပြီးပြီး နော်ဒီန um ံပါတ်1မှန်နေကအလ္လာဟ်ရှမေအယုံကြည်ခြင်းနံပါတ်2ကမှာလိုက်ကကောင်းကင်နမများကိုယုံကြည်ခြင်းနံပါတ်3ကအလ္လာဟ်ရှမေစကြဝဠာမြောက်ကိုယုံကြည်ခြင်းနံပါတ်4ကအလ္လာဟ်ရှမေတမန်တော်မြတ်ကိုယုံကြည်ခြင်းနံပါတ်5ကအယ်လီယော်မူလ်အာ ఖి ရ်နောက်တမန်တော်ဘဝကိုယုံကြည်ခြင်းနံပါတ်6ဘီကဒရီလိုင်ခေရီဟီဝရှရီဟီအလ္လာဟ်ရှမေတမန်တော်မူတာအကောင်းဆုံးများအားလုံးကိုယုံကြည်ခြင်းအဲ့တော့ဒီအီမန်နဲ့ယုံကြည်မှု6ရဲ့ကိုကျွန်တော်တို့မှန်တယ်6ရဲ့ကိုကျွန်တော်တို့လေ့လာခဲ့တယ် အဲ့ဒီ၆ရဲ့ဒီကျွန်တော်တို့အလ်အကီဒသုလ်အစ္စလာမီယာအစ္စလာမ်ယုံကြည်မှုရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်။အဲ့ဒါကိုယုံကြည်မှုမန်ကန်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကအလ္လာဟ်ရှမဲအတူပါနေရှင်ရှင်ဒီမတီးမြဲတဲ့ဟာလာလဂီရဲ့လဲစားမြှဖြာရောက်မှုအားလုံးစိတ်လိုက်မှန်ပါစိတ်အလွန်ဆန္ဒတွေရဲ့အမောင်ထုကနေပြီးတော့ကျွန်တော်တို့ဒီဟာလာ ရင်ဝေးနိုင်မှာဖြစ်တယ်အဲ့တော့အလ်အကီဒတ်ူယုံကြည်မှုဆိုတာကကျွန်တော်တို့ဒီအာအစ္စလာမီယားအစ္စလာမ်ယုံကြည်မှုဒီလူတူအတူရဲ့ဘဝကိုနော်ဒီထိန့်ကွတ်တဲ့ယုံကြည်မှုဆိုတာလူတကူတူရဲ့ဘဝကိုထိန့်ကွတ်တဲ့ယုံကြည်မှုဖြစ်တယ်ယုံကြည်မှုမရှိဘူးဆိုလို့ရှိရင်ဆိုလိုတာကအလ်အကီဒတ်ူအစ္စလာမီယားအစ္စလာမ်ယုံကြည်မှုမရှိဘူးဆိုလို့ရှိရင်လူတယောက်ကဘာနဲ့တူတယ်ဆိုလို့ရှိရင်နာဝစူဘီလာကယ်အန်အာမ် ကလအုစနွာဆိုင်တိရိစ္ဆာန်နေနဲ့တူတယ်အဲ့တော့ဗာလူဆိုတာလည်းတက်ရှိတက်တော်၀ါပဲလीနော်ကျွန်တော आ आ ်တို့အဲတက်ရှိတက်တော်၀ါလို့ပြောတဲ့နေရာမှာလူတွေပါတယ်တိရိစ္ဆာန်တွေပါတယ်ကျွန်တော်တို့လူနဲ့လူတန်းနဲ့တိရိစ္ဆာန်နဲ့မတူクイမတူညီ क्वे ပြတဲ့အရာဗာလဲဆိုလို့ရှိရင်အလ္လာဟ်ရှမက်ကကျွန်တော်တို့လူသားတွေကိုအလ်အကလူအတိညာအနေနှလုံးသား裡面မှာချင်မြင်ပေးထားတယ်အဲ့ဒီအတိညာအဲ့ဒီအလ်အကလူက อัลอกีดะตุลอิสลามียะห์อิสลามยงจีมูเน่ကျွန်တော်တို့ကဟလာဒီတထေယာတဲ့ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကတရိษန်နေနဲ့မတူတော့ဘူးဘာဖြစ်လို့လဲတရိษန်နေလေစားတယ်ကျွန်တော်တို့လည်းစားတယ်တရိษန်နေလေတောက်တယ်ကျွန်တော်တို့လည်းတောက်တယ်တရိษန်နေလေအိတ်ဆက်တယ်ကျွန်တော်တို့လည်းအိတ်ဆက်တယ်အနာယူတယ်အစားတစ်ဖြင့်เนาะကျွန်တော်တို့နေမတူတ ाई လူ့ဒါနဲ့တရိษန်ကမတူတ ाई အလ်အခလိုအတိဉာဏ်ရှိတယ်အဲ့ဒီကကိဉာဏ်ကိုယုံကြည်တဲ့ ယုံကြည်မှုမန်ကန်တဲ့အလ်อิစ်လာအလ်အကီဒါအစ္စလာမီယားအစ္စလာမ်ယုံကြည်ယုံကြည်မှုနဲ့တထရာတဲ့တရားတွေကြွားသွားပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီသတိဆန်ကြလို့မဟုတ်တော့ဘူး။အိုကေအဲ့လိုတာမဟုတ်လို့ရှိရင်ကျွန်တော်တို့လူသားတယောက်ကဂလအန်အမ်အဲ့လိုအန်အမ်အလ်အန်အမ်ဆိုတာကကလောက်ရဲ့နွားရဲ့စိတ်ကိုအန်အမ်လို့ခေါ်တယ်။တတော်ဒီခြေလေးချောင်းတက်တော်ဝါတွေနဲ့တူွားလိုက်မယ်။နော်ဒါဟုတ်အလောရှိမက်ကကုရ်အန်ကုရ်အန်ကျမ်းတို့ရဲ့ metadata မှာအဲကြလို့ mention ကြတော့မှာတယ်နော်။ กุรอานญาโนเมเทศมาลูตูเดียวหาอะกีอักตีดะยုံကြည်มุมานกันผู้ solution ตริษานเนี่ยบะมาควยเปียมุกวยเปียมุไม่เชื่อวุซูเราะตุลฟุรฺกอนอายะโด20ใน4ซูเราะตุลฟุรฺกอนอะมามาควยจาปิรอกานะบ่เนาะไอ้กานะซูเราะตุลฟุรฺกอนอายะโด20อัลลอฮชเมริกาเมโนมูเรอะอูซุบิลลาฮิมินัชชัยฏอนิรฺรชีม أم تحسب أن أكثرهم يسمعون أو يعقلون إنهم إلا كالأنعام إنهم إلا كالأنعام بل هم أضل سبيلا أم تحسب أن تم يساني ذلك أن أكثرهم تو ميون جيرو دوري تنغو ميون جينيين بيلا دوري အကူဖာမူရှရီကုသရုတဲ့ရနေပြီးတော့အများစုလို့ဒီယက်စမုနာချားကြတယ်ကုရ်အန်ကျမ်းတော်မြတ်ကိုအတင်ဖတ်ရတော့ကုရ်အန်ကျမ်းမြတ်ရဲ့အတင်ဖိတ်ခေါ်တဲ့အမန်ဒီယားကိုသရုနားလေတဘောပေါ့အတိညာပြနားထောင်ကြတယ်ချားကြတယ်ဆိုတာအတင်တင်သလားတဲ့အောယာကီလွန်တို့မသရုနားလေကြားတယ်လို့အတင်တင်သလားတဲ့အင်းဟွမ်သရုကနှလုံးသားနဲ့အကျိုး ya shi bu due na ma taw ja bu ma cha cha bu yong ji bu ya de aman dia ko man dia de yong ji bu ya de to ro ma na taw ja bu ma cha cha bu inum al anam to ro ga al anam treisan ka do be balhum adallu sabila to da ma ga to ro treisan ni de ro ma lan ma li de allahu akbar allah shame ga ro raing di al aqidahul islamiyyah islam yong ji mu yeah အရေးကြီးပုံနဲ့ပတ်သက်ပြီးတော့အကေလူရူအူတရားရဲ့နှလုံးသားထဲမှာစစ်မှန်တဲ့ယုံကြည်မှုမရှိဘူးအဲ့ဒီနှလုံးသားထဲယုံကြည်မှုအတိုင်းနှုတ်ရှာပုံမှာလည်းမထင်ဟပ်ဘူးခန္ဓာကိုယ်ရဲ့လုံရည်တွေဆိုရည်တွေနဲ့ယုံကြည်မှုအတိုင်းမထင်ဟပ်ဘူးဆိုလို့ရှိရင်နာဝစုဘီလာအယ်ကလအန်အမ်သရီစံကေဒူဘေအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒူတူတရားဟာဒီယုံကြည်မှုအထွတ်ထိပ်အစ္စလာမ်ယုံကြည်မှုကိုမရှိမဖြစ်လိုအပ်တယ်เนาะကျွန်တော်တို့ สาอสาศาสนาซ้าผ si no? ู้ยาด้วยตอกเสียอสาตอกป้อเนาะอสาอตอสาอตโลအပ်ดีแท้ปูพี่รอกูจุนโนก็อัลอกีดะตุลอิสลามียะอิสลามยอมจริงหมู่กูจุนโนก็โลအပ်တယ်ไม่ใช่ไม่ผิดโลအပ်တယ်จุนโนต้องหมอรู้ရှင်จุนโนก็กัลลานอัมตริสังเกดโหลผิดกว่าจ่ามานาอูซูบิลลาฮอะร่ออกีดะ အလအကီဒသုလ်အစ္စလာမီယအစ္စလာမ်ယုံကြည်မှုရဲ့ဒီပန်တိုင်းယေချက်ကဗာဒီလေအချိုးဂျေဇူးတွေပေါ့နော်အစ္စလာမ်ယုံကြည်မှုရဲ့အချိုးဂျေဇူးကျွန်တော်တို့ရဲ့ယုံကြည်မှုမန်ကန်ပြီးကုရ်အာန်ကျမ်းတော်မြတ်အမိန့်တော်တိုင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဟာဒီသ်တော်တိုင်းယုံကြည်မှုကျွန်တော်တို့ယုံကြည်လိုက်နိုင်ပါ ယုံကြည်တယ်ဆိုတာ၎င်းနောက်နဲ့ယုံကြည်တယ်နှုတ်ရှာနဲ့လေအတီးပြူတဲ့ပြောဆိုတဲ့ဖြန်ဝေးတဲ့ခန္ဓာကိုယ်နဲ့လေရှင်းတုံးတယ်လိုက်နာရှင်းတုံးတယ်အမိန်နာခံတယ်ဒါမြင့်ချက်မြတ်ကိုရှောင်းခြင်းနဲ့ဆိုလို့ရှိရင်အဲ့လိုအကီဒါယုံကြည်မှုယုံကြည်မှုမှန်ကန်တော်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ရရှိမြတ်ချိုးကျေစုတွေကဘာဒီလဲဆိုလို့ရှိရင်နံပါတ်၁ကျွန်တော်တို့ရဲ့ယေစုချက်တွေเนาะကျွန်တော်တို့ယေစုချက်ဣခလာစစိတ်ထားဖြူစင်မှုတွေလည်းဟလာဖြစ်ပေါ်လာမှာဖြစ်တယ် က <kung> ျွန်တော်တို့အလ္လာဟ်ဟုရှင်မြဲအ ል အီဘါဒတ်ကိုကုက္ကေမှုပြုလုပ်တဲ့အခါမှာလေစိတ်သာပြူစင်စွာဖြင့်အလ္လာဟ်ရှင်မြဲအတွက်ပဲကျွန်တော်တို့ကပြုလို့တော်မှာဖြစ်တယ်ဘယ်တော့မှကျွန်တော်တို့ကအလ္လာဟ်ရှင်မြဲကိုတွပန်နိုင်ခြင်းမှုမပြုတော်ဘူး။ဖြစ်လို့လေကျွန်တော်တို့ကတည်နေတယ်အလ္လာဟ်ရှင်မြဲဒီတာလင်ဖန်ဆင်းရှင်ဖြစ်တော်မူတယ်။အလ္လာဟ်ရှင်မြဲဒီတာလင်စိုးပိုင်တော်မူသောရှင်ဖြစ်တယ်။အလ္လာဟ်ရှင်မြဲဒီတာလင်စီမံခန့်ခွဲတော်မူသောရှင်ဖြစ်တယ်။အလ္လာဟ်ရှင်မြဲဒီတာလင်ချီးမြှင့်ပေးအပ်တော်မူသောရှင်ဖြစ်တယ်။အလ္လာဟ်ရှင်မြဲဒီတာလင်တည်စေတော်မူသောရှင်ဖြစ်တယ်။အလ္လာဟ်ရှင်မြဲဒီတာလင် ရှင်းစီတော်မူတော့အရှင်ဖြစ်တဲ့အီအီအီချင်းမြတ်တကူတော်များဘူးမှမရှိဘူးဘူးမှမရှိတော့ဘူးမှကိုယ်ကမခံနိုင်ဘူးလူเดียวတူเดียวကတူအတူဘယ်တော့ทีပဲနာမည်ကြီးနေပါစီပါပါကြီးဖြစ်နေပါစီတူတော်ချင်းစီဖြစ်နေပါပါစီနော်မလာအီကာကောင်းကင်မှာများဖြစ်လင်ကစားကျွန်တော်တို့ကအတူယူရမှာပဲရှိတယ်သူတို့ကိုကျွန်တော်တို့က ကိုကိုရရမှာမဟုတ်ဘူးကိုကိုယ်ခံထိုက်တဲ့အရှင်ဒီအလ္လာဟ်ရှမေတပါးဒီပဲရှိတယ်ထို့ထက်ကြောင်းအလ်အကီဒတ်အစ္စလာမီယားအစ္စလာမ်ယုံကြည်မှုကိုကျွန်တော်တို့ကဟလာရရှိတော်ပြီးကျွန်တော်တို့ယုံကြည်မှုမံကန်တော်ပြီးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဤစုချက်ကျွန်တော်တို့ရဲ့ပြုလုပ်တဲ့အလ်အီဘာဒါခေါ့꿰မှုတွေမှာကျွန်တော်တို့ကစိတ်ထားပြုစင်မှုကိုကျွန်တော်တို့ရရှိမှာဖြစ်တယ်အလ္လာဟ်ရှမေတော်ပဲကျွန်တော်တို့ကစိတ်ထားပြုစင်ဆိုအပ်ဖြင့်ဤစုကြမယ်ဤစုနိုင်ကြနိုင်မယ်အီဘာဒါခေါ့꿰မှုများကို ပြုတ်လုံနိုင်ကြလိမ့်မယ်ဒါအစ္စလာမ်ယုံကြည်မှုရဲ့အချိုးကျေစုပြီးတော့ကျွန်တော်တို့နံပါတ်2အချက်အနေနဲ့အစ္စလာမ်ယုံကြည်မှုရဲ့အချိုးကျေစုကကျွန်တော်တို့ရဲ့အတွေးခေါ်ကျွန်တော်တို့ရဲ့အတွေးခေါ်ကျွန်တော်တို့ရဲ့ခံစားချက်တွေကိုဟုတ်လားအဲစိတ်ဂျီနူးပျော်ရွှင်တာယာမှုကိုယားစီတယ်အစ္စလာမ်ယုံကြည်မှုကဘာဖြစ်လို့လဲကျွန်တော်တို့ကယုံကြည်တယ် နော်အလောရှိမက်တတ်မှတိအရာအရာကိုကျွန်တော်ရရှိမြင်အလောရှိမက်မတတ်မှဘာမှမရဘူးเนาะအဲ့တော့ဒါကကျွန်တော်တို့လုပ်ငန်းဆောင်တာတစ်ခုစီးပွားတစ်ခုလုပ်လုပ်တဲ့အခါမှာပေါ့ဥပမာဖြင့်နောက်တစ်ခုကကျွန်တော်တို့ဒီအလူဒါနာလောက်တယ်เนาะအလူဒါနာလောက်တယ်ဆိုတော့ဟာရီတော်မတမရမေကကျွန်တော်တို့ကိုတင်းငောင်းပေးထားတယ်အဲကျွန်တော်တို့ကအလူဒါနာတစ်ခုလောက်လို့ရှင်ရောရှိမက်ကဆယ်ဆအချင်းမြင်တယ်ဆယ်ဆနေပြီးတော့အဆ90အဆ90ကနေပြီးတော့အဆ900အဆ900နေအကန့်တ်မရှိ ကန့်တမရှိအလ္လာဟ်ရှင်မြတ်ကအတိုင်းအဆမရှိချီးမြှင့်တော်မူတဲ့ကျွန်တော်တို့ရဲ့ဣခလာစနီးယကျွန်တော်တို့ဘယ်လောက်ကြီးစိတ်ထားပြုစင်တယ်လဲအဲ့ဒီစိတ်ထားပြုစင်ချင်းပေါ်မူတည်ပြီးတော့အလ္လာဟ်မြတ်ကကျွန်တော်တို့ရဲ့ကုတုဆဝကုအစများဆိုတာတိုးပွားပြီးတော့ချီးမြှင့်တယ်ဆိုတော့ကျွန်တော်တိရှိတယ်ယုံကြည်သည့်အတွေ့ကျွန်တော်ရဲ့နှလုံးသားထဲမှာအမြဲတစေစိတ်ချမ်းသာတယ်စိတ်ချမ်းမြေ့တယ်အဲ့တော့ကျွန်တော်တို့ရဲ့ဘဝတခြားလုံးမှာအလ္လာဟ် ഹു ရှင်မြတ်က စီမံခန့်ခွဲတော်မူလေเนาะဒီဘဒုကမှကြွေးထားတာမဟုတ်ဘူးเนาะလူသားတွေအားလုံးတိရစ္ဆာန်တွေအားလုံးစင်ကြီးလောက်ကြီးနေတဲ့စင်ကြီးတော်မှာနေနေရတာဖြစ်မှာကချွေးတော်မူချွေးချွေးတော်မူတွေကျွန်တော်တို့တည်လို့ရှိရင်ကျွန်တော်ကဟလာဒီစိတ်နှလုံးအေးချမ်းမှုလေရရှိတယ်အတွေးခေါ်လေလမ်းမှန်ကန်တယ်အတွေးခေါ်လေလူသားတွေကကြုံပြုတ်ချင်းเนาะမိချိုးကိုလာပြီးတော့ကြုံပြုတ်လို့မရဘူးကျွန်တော်တို့ကအလောရှိမဲ့ချေးကြုံဖြစ်တယ် လူသားချင်းချင်းမှာတစ္စာရှိတယ်တမာတိရှိရတယ်တိုးတော်ကြုံခံချင်းမရှိဘူးကျွန်တော်ကြုံခံလို့မရဘူးကိုကလူတူတယောက်စီမှာအလုတ်လုပ်ဖို့ရဲတဘောတူတူဒီဟာလာအဲတဘောတူခဲ့တယ်ဆိုလို့ရှင်စာချုပ်ချုပ်ခဲ့တယ်ဆိုလို့တွေ့ရကြုံလို့တာမဟုတ်ဘူးတဘောတူညီချက်အတိုင်းတွေ့ရတောင်းဆိုတဲ့တွေ့ရလိုအပ်ချက်ကိုကိုကဖြည့်ဆည်းပေးတယ်เนาะတူကလည်းကိုလိုအပ်ချက်ဖြည့်ဆည်းပေးတယ်တစ္စာရှိတယ်တစ္စာရှိရတယ် အစ္စလ so, ာမ so ်ဘာသာဝင်တွေဟာသူတို့ရဲ့အခြေအနေတွေအရပရောဖက်မုဆလင်(ဆလ္လာလာဟူအလัยဟီဝါဆလမ်)ရဲ့မုဆလင်တွေဟာအခြေအနေနှစ်ခုရှိတယ်၊ပိညာချက်ပေါ်တိုင်းဒီဒီအာတဘောတူညီချက်ပေါ်နော်ချုပ်ဆိုရတဲ့တိုင်းစောင်းရဲရတယ်။အဲ့တော့တူဦးနဲ့တူအောင်လူလူချင်းဆိုတာတိစာရှိရတယ်၊တမန်တီးထားရတယ်၊လေးစားရတာ။တို့တော့ဘသူမှဘသူကိုကြုံပြုတ်လို့မရဘူးနော်။ကျွန်တော်တို့အဲ့ဒါကြောင့်မလို့အကီတာမန်တော်ပြီဆိုလို့ရှိရင်ကျွန်တော်တို့ကလူနဲ့ကြုံမခံဘူး။ ကျွမဟုတ်ဘူးကျွန်တော်ကအလောက်ရှမရဲ့ကြည်ကျွန်ကျွန်တော်အလုံးတို့ဒီအလ္လာဟူအရှင်မြေကြည်ယွန်ဖြစ်တဲ့အဲ့ဒါကြောင့်မလို့ယုံကြည်မှုပိုင်းမှာရောကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ရဲ့လုပ်ငန်းတလေးတုံးဆန်တွေအလုံးတို့ဒီလည်းအကိဒါယုံကြည်မှုမန်ကန်တော်ပြီဆိုလို့ရှိရင်ကျွန်တော်ရဲ့အတွေးခေါ်ဒီလည်းလွတ်လဲ့တာယာတော်မယ်အလင်းအောင်နေရှိနေမယ်လင်းဝင်တောက်ပါနေမယ်ဟွကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ရဲ့အသိဉာဏ်ဒီအလုံးတို့ဒီအမှောင်ထုမရှိတော့ဘူးအမှောင်ထု ကင်းစင်ပြီးတော့ကြည်လင်ပြတ်သားပြီးတာယွာပျော်ရွှင်နေမှာအမြဲတစေအဖြစ်လို့လေအကီဒါမန်နေလေအကီဒါမန်နေတဲ့အတွဲကြောင့်အဲတော့နောက်ကျွန်တော်တို့အကီဒါအလ်အကီဒါဇူလ်အစ္စလာမီယားအစ္စလာမ်အကီဒါကိုကျွန်တော်ရရှိသွားပြီဆိုလို့ရှိရင်ကျွန်တော်စိတ်အမြဲတမ်းချမ်းသာမှုရရှိမယ်မမန်ကန်တဲ့အတွေ့အော်တွေ शैतान ရဲ့ဖျားယောင်းမှုနောက်ှှင်းမှု ခင်ယောင်ချင်းမှာတွေးဟဒန်တွေအတွေးကြော်တွေအားလုံးနေပြီးတော့ကျွန်တော်တို့ကိရှင်းသွားမှာဖြစ်တယ်ဒါအကီဒါယုံကြည်မှုမှန်ကန်ပြီဆိုလို့ရှိရင်ဘယ်အချိန်မှာယုံကြည်မှုမှန်ကန်မလဲကုရ်အာန်နဲ့ဟာဒီတော်အတိုင်းယုံကြည်ပြီဆိုလို့ရှိရင်ပေါ့နော်အဲ့တော့အကီဒါယုံကြည်မှုအစ္စလာမ်ယုံကြည်မှုကိုရရှိတော်ပြီဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ရဲ့ဒီလောက်ရတွေ ဒီဇுချက်တွေလည်းမန်ကန်လာမြေအလ္လာဟ်ရှမေဟာခောက်ကိုပြုရမှုပြုတဲ့အခါမှာလမ်းမရှင်အားလုံးလမ်းမာယွနဲ့လမ်းတွေပေါ့နော်ကျွန်တော်တို့ရှောင်းချင်းဖျက်ကြော်နိုင်မှာဖြစ်တယ်အဲ့ဒါလိုပဲကျွန်တော်တို့ရဲ့အပြစ်ဒါယုံကြည်မှုမန်ကန်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကကြိုးစားပြီးတော့ကောင်းမှုကုသိုလ်လုပ်တဲ့အလာဒီအကြီးချင်းမျိုးရရှိလာတယ်ဖြစ်လို့လည်းဒီဒုနီယာကဟုတ်လားဒီဒုနီယာဒီ အဒ်ဒူနီယာမဇရာတူလ်အာခီရာဟာဆူဘီရ်တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်မင်းဂျာရောမခေဒူတူနီယာကအာခီရာနောင်တမန်လုံဘဝရဲ့စိုက်ခင်းတပွဲဖြစ်တယ်ဒီတူနီယာဒီလောကီဘဝဆိုတာကတင်ခါရတဘောတရားတတိယတတိယခြံတတ်တမ်းရှိတယ်အခန့်တက်ဒီဒီနေ့ဒီနေ့ခြံကျွန်တော်လည်းသိရမှာဒီဆက်ဂျာဝါတခုလုံးဆက်ဂျာဝါလာတခုလုံးကဖြစ်ရှိတော့မှာမပြဲထားဘဝရာမဟုတ်ဘူးအမဲထားဘဝကနောင်တမန်လုံဘဝဂျန်နာလို့ရောက်အောင်ဂျန်နာအတွင်းမှာအစင်မြင့်ခြင်းခြင်းအစင် မည်မည်ရကျင်တယ်ဆိုလို့ရှိရင်ကောင်းမှုကုသိုလ်များများလုပ်အောင်မယ်ဆိုတော့ယုံကြည်မှုမန်ကန်ပြီးယရှိပြီဆိုလို့ရှိရင်ကျွန်တော်ကကောင်းမှုကုသိုလ်အလ်အီဘာဒတ်အလ်အီဘာဒတ်အလ္လာဟ်ရှမေအတုပန်တပ်တုပန်မ်းရှမူမပြုပဲခါဝကွေမှုပြုခြင်းမှာကျွန်တော်ကချိုးစားအထုံးမှုကိုပွားမှဖြစ်တယ်ယုံကြည်မှုမန်ကန်ပြီးဆိုလို့ရှိရင်အဲ့တော့အဲ့လိုပဲယုံကြည်မှုမန်ကန်ပြီးဆိုလို့ရှိရင်ကျွန်တော်ကဒီ မိမိရဲ့တာဝန်နာကိုထိန်းသိမ်းတဲ့နော်မျိုးဆက်တွေကျွန်တော်တို့ကမျိုးဆက်တစ်ဆက်၊နောက်မျိုးဆက်၊မျိုးဆက်တစ်ဆက်၊နောက်မျိုးဆက်နေပြီးတော့ပြန်ပွားဆင့်ကဲဆင့်ကဲပြန်ပွားတဲ့အီချင်းတွေကိုကျွန်တော်တို့ရရှိလာမှာဖြစ်တဲ့ယုံကြည်မှုမှန်ကန်ပြီဆိုလို့ရှိရင်ကျွန်တော်ဒီ logi ဘဝရဲ့ပျော်ရွှင်မှုအောင်မြင်မှုကိုကျွန်တော်တို့ရရှိကြမှာဖြစ်ပြီးအခရာရဲ့အောင်မြင်မှုလေကျွန်တော်တို့ ยาศิชจํามาผิดไอ้ออมินหมู่สိတ um ်ช้านานหมู่โซรากะชุยงวยปัสสันนี่มาอปอมาหมู่ไม่ดีวูชุยงวยปัสสันนี่ก็ปျေ um ာ်ชินหมู่วแหโลไม่อยากวูชุยงวยปัสสันများนี่ปျ Ala, ော်ชินหมู่วแหโลไม่อยากวูปျော်ชินหมู่สိတ်ช้านานหมู่สိတ်จีนูหมู่โซรากะอัลอากีดะตุยงจีหมู่ผินลาเราတို့ก็ยงจีเด้เราတို့มาเตเนี่ยล่ะนี่ษินเนี่ยเหมย

တို့တိောက်ဟာမနဲ့အချိန်နိုးလာလို့ရှင့်တဲ့เนาะသူရဲ့နင်းအိမ်မှာပေးရန်ကိန်းချင်းဆိုဖြင့်လုံချုံစွာရှိတယ်သူရဲ့အိမ်မှာဗောเนาะလုံချုံစွာပေးရန်ကိန်းချင်းဆိုဖြင့်အလုံချုံမှုရှိတယ်သူအိမ်ထဲမှာနေနေတယ်မူအာဖန်ဖီချာဆက်ဒီခန္ဓာကိုချမ်းမာနေတယ်ဝိုင်းတဟူကုတူယောမီဟီသူရဲ့တနေ့လာစားစရာရှိတယ်ဆိုလို့ရှင့်တွန်နီယာလောကတစ်ခုလုံးရလိုက်တယ်လို့ပဲအလ္လာဟောတာဘတ် အဲ့တော့ဒုတိယရောက်ရက်တက်ရှိနေတိုင်းတာဒီသုံးခုရဲ့အခြေစုံးပဲမဟုတ်ဘူးလားဒီသုံးခုတည်းကျွန်တော်တို့ဗာလိုအပ်တယ်လေနံပါတ်3ချန်တီလုံချုံကြီးနော်လုံလုံချုံမှုရှိရမယ်ကျွန်တော်ဘောကလုံချုံမှုဆိုတာလိုအပ်တယ်လေနော်နေစရာအိမ်ရှိမှဒါဘောကလုံချုံမှုနောက်ဆုံးဒုတိယကချမ်းသာတယ်ထားလိုက်ပါဦးဒုတအားချမ်းသာတယ်ကျွဲဝချမ်းသာတယ်ကျွဲဝချမ်းသာတယ်တွေ့ရတဲ့အတိုင်းမှမလုံချုံမှုတခုတ်တိမြပေါများတယ်ဆိုလို့ရှိရင်တွေ့ရပလောက်တိချမ်းသာပါစီတွေ့အိမ်ထဲမှာဒုဘယ်လိုမှ စိတ်ချမ်းသာเนี่ย نیرو เค้าอยู่แล้วเจ้าโม่นัมเบอร์1ลูบัวตะคู่มาอလုံးอเยจีซงก็ลงชုံหมู่เปตีญญ์เอ่ชั้นหมู่ลงชုံหมู่บ่เนาะนัมเบอร์2กาเจมัยเจมัยนัมเบอร์3กาซานเนยกาตี3คู่เปเลยเจ้าเราลูบัวมาเยจีซอตี3คู่เปเจนนาบาရှိတိလို့လဲเจนารีกาลูบัวရဲ့စီမံเนี่ยခန့်ခွဲတဲ့အရေးကိစ္စ တော်လူတိုင်းလူတိုင်းအုပ်ချုပ်လူတိုင်းစားပြပြအုပ်ချုပ်ခံလူတိုင်းစားပြပြပြင်ပဲပြပြတတောင်းစားပြပြဘူတူပဲပြပြဒီ3ခုလူတိုင်းလူတိုင်းလိုအပ်တယ်မရှိမဖြစ်နံပါတ်1လုံချုံရေးနံပါတ်2ကျွန်တော်ကျမ်းမာရေးနံပါတ်3စာနေရေးခါအဲ့ဒါကြောင့်မလို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကလူ दू လူ दू ဒီအဟ်မနေ့အေးရနိုးလာတဲ့အခါမှာသူ့ရဲ့နေအိမ်မှာလုံချုံနေတယ်လုံချုံစွာနေရနေထိုင်နေရတယ် คันนาโกเจมาลีตะนีซาด้วยซานะอิกาฟูล ah ุงเดซูรุชิงเนี่ยโลกะตะคูลุงตูด้วยดูยาชิไลดิลูเวปอเนาะตูตูป่ายส่ายไลดิลูเวคันนามะฮิซัลลาฮุดุนยาบิฮาซาฟีรฮาอัลลอฮุอักบาร์ตูด้วยจองจันตรุอัลอีมามชาฟีอีรอฮิมัลลอฮอิมามชาฟีอีกาบาบยอดือเลยซูรุชิงอีซากุนตะซากัลบินกานูอ์ฟันตะวะมาลิกุดดุนยาซาวาอะเกยเอตินดิ ย่องเยตื่นเต็มได้ใส่สิได้สู้ลุษย์อะตีนเยขันษาเจเนี่ยที่โลกะตะคูลุงโกอุชุเตะปิญเยขันษาเจเนี่ยดูดูเลยโกมาเจ้าเยตื่นเต็มในใส่ရှင်ณีซาเองตรงๆสิได้อัลฮัมดุลิลลาเนาะจันเราวุศยาวุซาริณสนตรงๆล้นหลอกได้อัลฮัมดุลิลลาย่องเยนี่เนี่ยบ่มรู้อัรดอกูลิบ่บ่มรู้อัรหลูอ่ะบ่มะโลมโลอัรบูหลูอ่ะย่องเยตื่นเต็มในใส่ရှင်ดูบ่บ่มรู้อัรบูสอ မလိုအပ <ip presents fu> ်လို့အဲ့ချက်ကိမဲ့နေတယ်ဘာမှမလိုအပ်ဘူးပျော်ရွှင်နေတယ်နော်လောကတစ်ခုလုံးကိုပိုင်ဆိုင်နေတဲ့စိုးပိုင်နဲ့အုတ်ချုပ်တဲ့ဘရင်နဲ့အတူတူပဲခံစားချက်ကဒါအကီဒါအစ္စလာမီယံယုံအစ္စလာမီယုံကြည်မှုကကျွန်တော်တို့ပြီးတဲ့စိတ်ခွန်အားအီမန်ရဲ့ခွန်အားတမျိုးဖြစ်တယ်အဲဒါကြောင့်မလို့အလအကီဒါဒူလအစ္စလာမီယံအစ္စလာမ်ယုံကြည်မှုဟာအလွန်တရာမှအရေးကြီးတယ်အဲ့တော့အစ္စလာမ်ယုံကြည်မှုဆိုတာ ကျွန်တော်ကုရ်အာန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှင်မြတ်မြင့်ကြလို့ဝင်ထားတဲ့အရာအလုံးအလ္လာဟ်ရှင်ရဲ့ဝဒီးယာမြာရရှိမယ့်ပဒဒတဲ့ဝဒီးယာမြာလူလူချင်းပတ်နဲ့ပတ်သက်တဲ့ဝဒီးယာမြာမိမိကိုယ်ကိုမိမိနောက်ဒီအာပေးအမ်ရဲ့ဝဒီးယာမြာအားလုံးအကွေအရာမြာအားလုံးကိုယုံကြည်ခြင်းတမန်တော်မြတ်ဆော်လလောဟူအလัยဟိဝဆလမ်ဟာဒီသ်တော်မှာမြင်ကြရလို့ဝင်ခဲ့ရဘူး မင်ကြရုံမူထားတဲ့အရာများကိုယုံကြည်ပြီးနှလုံးသားနဲ့ယုံကြည်မြို့ရှာနဲ့အတည်ပြီးပြောဆိုပြီးတော့ခန္ဓာကိုယ်နဲ့အလောရှိမင်ရစွရမင်ကိုနာခံကြည်တဲ့အာကီဒတ်ူလ်အစ္စလာမီယာအစ္စလာမ်ယုံကြည်မှုလို့ခေါ်ပါတယ်အစ္စလာမ်ယုံကြည်မှုဟာလူထဲမှာအရေးကြီးတဲ့အစ္စလာမ်ယုံကြည်မှုကင်းစင်သောလူသားတွေရောက်ဒီတတ်ရှိတဲ့၃ဆန်နေတဲ့ပါမှာအစ္စလာမ်ဘောဒီအာကီဒတ်ူလ်အစ္စလာမီယာအစ္စလာမ် DNA အစ္စလာမီယာယုံကြည်မှုမရှိတော့သူက ကင်းစင so, ်သွားတဲ့လူမရှိတော့ဘူးဟာပါနဲ့တူတော့တယ်ဆိုလို့ရှိရင်ကလန်အာမ်သတိဆန်နေတူတော့ပြီနော်အုပ်စုပိလာစားတယ်တောက်တယ်အိတ်တယ်တွားတယ်လာတယ်စားတယ်တောက်တယ်အိတ်တယ်တွားတယ်လာတယ်ဒါသတိဆန်တဲ့ဘက်မှာကွဲပြားမှုမရှိတော့ဘူးထို့တဲ့ကြောင့်ကျွန်တော်တို့ LFPW Islamia Islam ယုံကြည်မှုကိုကျွန်တော်တို့လေ့လာမယ်နားလည်တပိုးပါမယ်နိုင်လာကျင့်တော့မှာမယ်ဆိုလို့နိုင်လာကျင့်တော့မှာဖြစ်ပါတယ်အဲ့ဒါလိုဆိုလို့ရှိရင်ကျွန်တော်တို့အင်ရှာလောတာအလာဆာအဒတူဒุนယာဝလအာကီရာဒุนယာရဲ့ بجسهم وعمىهم أخراء بجسهم وعمىهم كجنر مقطع الله شمئك جنرك جميع في أروم ما في باره والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمه الله وبركاته